အားလုံးပဲမင်္ဂလာပါရှင်။အခုတခါဖက်ပြ business အောက်ကတော့ဆီယာမမိုးတလင်းဘာသာပြန်ဆိုရေးသားထားတဲ့ရှင်တန်ဖို့ရာအကြောင်းများစွာဆိုတဲ့စာအုပ်ကလေးပဲဖြစ်ပါတယ်။နားဆင်ခံစားပေးကြပါအောင်ရှင်။ဒီစာအုပ်ကလေးကိုတင်ဆက်ခွင့်ပေးဖို့ဆီယာမမိုးတလင်းကိုလေးစားစွာပန်ကြားအပ်ပါတယ်ရှင်။အပိုင်းရှင်နောက်ဆုံးပိုင်းကျွန်တော်ကိုပိုဆိုးစေတဲ့အရာတွေ coffee အိတ်အနေမရှိတာအမားအီးဆက်တာ September လ October လနေ့လယ်ခင်းတွေတင်းခံနေတဲ့ကြွက်သားတွေခဏတစ်ဖြုတ်တရှိနေတာမကောင်းတဲ့ကိုယ်ခန္ဓာအနေအထားကျွန်တော်ချစ်တဲ့သူတွေနဲ့အနေဝေးတာအကြာကြီးထိုင်နေတာကြော်ညာတွေလီလီရှုခံရတယ်လို့ခန်းစားရတာမနဲ့၃နာရီကြီးနိုးလာတာရုံမြင့်တန်ကြားဆက်ငပြောသည်တွေအရက်လူမှုကွန်ရက် Facebook Twitter တခါတလေပါသတ်မှတ်ထားတဲ့နောက်ဆုံးရက်တွေစာတီးဖြတ်နေရတာခက်ခဲတဲ့ဆုံးဖြတ်ချက်တွေသိတယ်မလားဘယ်ချစ်အိတ်တွေဝေးရမလဲဆိုတာမျိုးခန္ဓာကိုယ်နာမကျန်းဖြစ်တာစိတ်ထဲကြတာကိုခံစားနေရတယ်လို့ထင်နေတာရေအလုံးအလောက်မတောက်ပဲနေတာကျွန်တော်ကိုအမေဆောင်ကအဆင့်သတ်မှတ်တာကိုစောင့်ကြည့်နေရတာတခြားစာရေးဆရာတွေရဲ့အဆင့်သတ်မှတ်တာတွေကိုလေ့လာနေရတာကျွန်တော်ဘာသာလူမှုကွန်ရက်လှုပ်ရှားမှုရှောင်လုံနေတာရထားနဲ့ခီးသွားတာဟိုတယ်အခန်းတွေပြီးတော့တယောက်ထဲရှိနေတာကျွန်တော်ကိုတခါတရံပို့ကောင်းစေတဲ့အရာတွေတတိပဌံပြေခြင်းယောဂတွေရသည်အိဆက်တာအသက်ကိုဖြည်းဖြည်းရှူတာကျွန်တော်ချစ်တဲ့သူတွေအနားမှာရှိနေတာအမလီဒစ်ကင်ဆန်ရဲ့ကြပြားရီဖတ်နေရတာဂရေဟမ်ဂရင်းရဲ့ The Power and the Glory စာအုပ်ဖတ်နေရတာစာရေးနေတာအစားကောင်းကောင်းစားနေတာအကြကြီးမတည့်ရရေချိုးတာရေစိမ်ချိုးနေတာရုပ်ရှင်က80လောက်သချင်းနားထောင်နေရတာလူမှုကွန်ရက် Facebook Twitter လမ်းအကြကြီးရှောက်ဖို့သွားတာခက်မြင့်မြင့်နန်းဆန်တာနဲ့ရေနွေးနဲ့ရေချိုးတာကြည်ကြီးရဲ့ပေးစာတွေကိုဖတ်နေရတာနာကျင်နာတွေနဲ့ဆင်းရဲဒုက္ခတွေရှိတဲ့ကဘာကဉာဏ်ကြီးရှင်တရားထိကြောင်းဖို့ဘလောက်လိုအပ်လဲမင်းမမြင်ဘူးလားဆိုတာတွေကောင်းလေးဆိုးလေးတွေတတိုင်းအခန့်အကျယ်ကြီးတွေအတမပါတဲ့အရာတစ်ခုလှုပ်ပေးလိုက်တာပါမုံအနက်တန်ရှင်းတဲ့အဝတ်တွေဝတ်နေရတာပြောစမ်းမှာကျွန်တော်ကစာရေးဆရာတရားမလို့အင်းကြီးကခမားထင်ထားတာထက်တော့ခက်ရှားရှားပဲကျွန်တော်အတွက်အလုပ်ဖြစ်မဲ့ကိစ္စတွေရှိနေတယ်လို့စဉ်းစားနေရတာတခြားလူတွေအတွက်အလုပ်လုပ်ပေးရမယ့်တခြားအရာတွေကိုသိလာတာတစုံတစ်ခုစီမှာကျွန်တော်ကိုကျွန်တော်စိတ်နှင်နေလိုက်တာဒီစကလုံးတွေကိုတယောက်သောသူကဖတ်နေလိမ့်မယ်ဆိုတာသိနေတာဟုတ်ချင်မှလည်းဟုတ်မှာပါကျွန်တော်ခံစားခဲ့ရတဲ့ဝေဒနာတွေကဘာအတွက်မှမဟုတ်ခဲ့ဘူးလေအခန်းကဖြစ်တည်ခြင်းအန်နီဆက်တွန်ကတင့်နာတွေဟာစိတ်ဝိညာဉ်နာမှာကောင်းမွန်စွာနာကြပါစေတဲ့အယိုးပေါ်အရေးတင်ကိုချီးမွမ်းခံကျွန်တော်ကပိမ့်ပိမ့်ပါပါပါပဲအဲ့ဒါကိုကစိတ်ထက်ကြတာနဲ့စိုးရင်ပူပန်နာတွေရဲ့နောက်ဆက်တွဲလို့ကျွန်တော်ထင်တယ်ခီစိတ်တွင်ကြပြောရရင်စိတ်ကြယောဂါဖြစ်လာရမယ်သူလို့ကိုရုပ်ပေါင်းနေကြတာပါကျွန်တော်ပြိုလဲတဲ့ချိန်လွန်ခဲ့တဲ့14နှစ်တုန်းကဆိုလုံးဝပြန်နဲ့လည်းမထူနိုင်တော့ဘူးလို့တွေးခဲ့ဘူးတယ်ခက်ပြင်းပြင်းပြုတ်ကြတဲ့ခဲတလုံးကြောင့်ရေမျက်နှာပြင်ပေါ်ကကြရက်လိုတပုံဟာလုံးစာလောက်ဆက်ဖြစ်နေရမျိုးနောက်ဆုံးတော့လေဘောလုံးခွင်းလေးရဲ့တနေရာမှာအချိန်တော်တော်များများပါပဲဘယ်တော့မှပျော်ရွှင်တာတွေမခံစားရတော့ဘူးဆိုတာကနေပျော်စရာတွေခံစားလာရတာဆိုတော့ကျွန်တော်ကံကောင်းတာပေါ့ဒါပေမဲ့
ကျွန်တော်မှာဖြတ်ကနေပေါ်လာတာတွေရှိနေသေးတယ်။စိုးရင်ပြီးစိတ်ထဲကြတဲ့အချိန်ကြာရင်ဖြတ်ကနေပေါ်လာတာမျိုးဒါမှမဟုတ်ကျွန်တော်ကိုယ်တိုင်ယူမိုက်တဲ့အရာတွေအရက်တွေနင်းကန်တောက်တာပတ်စံအိပ်ပြောက်လို့တက္ကစီသမားကိုတောင်းပန်ပြီးအိမ်ပြန်လိုက်ပို့ခိုင်းတာမနက်9နာရီမှအိမ်ပြန်လာတာတွေအဲ့ဒါတွေလုပ်ပြီးတဲ့အချိန်စိတ်ကြယောဂါဖောက်လာတာကိုတွန်းလှန်ရင်ဖြတ်ကနေပေါ်လာတာမျိုးတနေ့ပြီးတနေ့ဒီလိုဖြစ်ပြန်နေတာကိုကျွန်တော်ခုခံမနေတော့ပါဘူးဒါဟာငါပါပဲလားဆိုပြီးအရာအလုံးကိုပို့ပြီးလက်ခံလိုက်တယ်ပြန်တိုက်ခိုက်တာကပိုဆိုးဝါးလာစေတယ်ဆိုတာသိလားလို့ပါကျွန်တော်ပြူဟာကစိတ်ကြယောဂါနဲ့စိုးရိမ်နာတွေကိုရင်းနှီးကျွမ်းဝင်အောင်လုပ်ဖို့ ਨੇ သူတို့ကိုကျေးဇူးတင်စရာလို့မြင်ဖို့ပါဘာလို့လဲဆိုတော့ခမသူတို့နဲ့ဆက်ဆံနိုင်ရင်တော်တော်ကိုကောင်းလာနိုင်ပါ रे ကျွန်တော်ရဲ့ပိတ်လှည်နေတာကိုကျေးဇူးတင်ရင်းနဲ့သူတို့ကိုအကျွမ်းတဝင်လုပ်တယ်နေပါသိကြတာပေါ့ကျွန်တော်သာဒီလိုမပိတ်လှည်နေပဲနဲ့ဘာမှမရှိတဲ့ဆူဆူရွရွနေရတွေကိုဘရောမှတိခွင့်ရခဲ့မှာမဟုတ်ပါဘူးမွန်ချက်တာထိတ်လန့်တာနှစ်ခုစလုံးဖြစ်နေတဲ့အယိုးဆွဲလောင်မြိုက်ခဲ့ရတဲ့အဲ့ဒီနေတွေကိုကိုကိုမုန်းနေတာမမြင်နိုင်တဲ့လိုင်းတွေအောက်မှာနေမုန်းခဲ့တဲ့နေတွေတခါတလေလဲစူညံနေတဲ့ကဘာကအတန်တွေကြားတတောင်းတနေရာကနေအရန်ကိုခန်းစားခဲ့ရတာကိုကျွန်တော်ကိုကိုကိုသနာမိတယ်ခုချိန်မှာတော့လိုင်းမလုံနိုင်ပေမဲ့ဂျောနသန်ရိုတန်ဘတ်ရဲ့စိတ်ချယောဂါစင်ကဲဖြစ်စဉ်သီအိုရီကိုအရန်ကြိုက်ခဲ့တယ်အဲ့ဒါပါလေဆိုတော့ရှေးရိုးဆန်တဲ့စိတ်ခံစားမှုစနစ်ကအထင်ကရမျိုးစိတ်တွေဖန်တီးလိုက်တဲ့ဝိထုဆန်ဆန်ဇလန်းဖြစ်နေတဲ့ပတ်ဝန်းကျင်နဲ့တိုက်ဆိုင်တာမျိုးပါတဲ့စိတ်အလှပြုပြင်ပေးနိုင်မှုမျက်လှယ်စင်တာတစ်ခုမှာခမားအရေးပြားထူထပ်အောင်လုပ်ပေးပါလို့သွားပြောနေမလားမဖြစ်နိုင်ဘူးလေခမားကဘဝရဲ့အဆိုးလောကဒဏ်တွေကိုခံစားတတ်မှစမ်းကြဲတဲ့အရာတွေစိတ်လှုပ်ရှားစရာကောင်းတာတွေတည်လာမှာဗျကျွန်တော်လေဒီနေ့ဒီအချိန်ခဲရောင်တိတ်ဖုံနေတဲ့နေခင်ပိုင်းလေးမှာပဲအမှန်ကိုခံစားလိုက်ရတာဒီကဘာပေါ်ကအပြာဖြော့ဖြော့အဆက်တခုတသာရှိတဲ့မျိုးလေးတွေမျိုးပြကြီးတွေမှာခုနှစ်တန်းသောကျွန်တော်တို့လူသားတွေဟာကိုရထားတဲ့ရက်ပေါင်း3000အတွင်းကိုရလာတဲ့စမ်းကြဲတဲ့ဘဝတွေကိုအကောင်းဆုံးအသုံးချသွားဖို့ဆိုတာပါပဲအဲ့ဒီလိုအစမ်းတကြဲအရာတွေစီကစွမ်းအားကိုခံစားရတာကြိုက်တယ်လားတဲ့ပြင်စလက်ဆန်ဆန်လူသားတွေနဲ့သူတို့ရဲ့စကလုံးတွေကိုစူးစမ်းကျင်တာပေထော်ဘက်တုတ်ထားတဲ့အသားညံပါမုံတွေရဲ့မျက်လှေတွေပါမကျန်ဒီလိုကျွန်တော်ဘဝရဲ့ခဏနဲ့ကိုတိုးဝင်ကျင်တာစက္ကန့်တိုင်းလိုက်ခံစားနေရတာကိုပဲဝမ်းသာလှပါပြီကျွန်တော်အသားတွေဆက်ဆက်သုံးနှလုံးကတဒုတ်ဒုတ်ခုန်နေတာအမျိုးသားပြရိုက်ထဲမှာတင်တိုရီတော့စ်တွေအားလုံးနဲ့အခန်းကျဲကြီးရဲ့လမ်းလျှောက်လာရတာကိုလည်းကြည်နူးမိတယ်။အမလီဒစ်ကင်ဆန်တို့မတ်ဒရင်တို့ဖတ်တဲ့အခါအမေရိကန်စကလုံးဟောင်းတွေကနေတကယ့်နှွေထွေမှုကိုကျွန်တော်စိတ်ထဲထက်တူခံစားလို့ရတဲ့အတွက်လဲဝမ်းသာနေမိတယ်။ခံစားနေပါတယ်။ဘဝဆိုတာအရာပဲလी။လူတွေဟာအတွေ့အခေါ်ကိုမှတန်မိုးထားကြတယ်။တကယ်တော့ခံစားချက်ကမှပဌာနာကြတာပါ။ကျွန်တော်ကိုရီမောစေတဲ့မျက်ရည်ကျစေတဲ့ကြောက်လန့်စေတဲ့မျောလင့်ခြင်းတွေယူဆောင်လာတဲ့အောင်မြင်ဖို့ရာလေအဟုန်ဖြစ်စေတဲ့စာအုပ်တွေဖတ်ခြင်းနဲ့ကျွန်တော်လဲစီဘဝကကျွန်တော်ကိုပတ်တိုင်းထားသလိုပွေဖက်ထားသလိုခံစားစေတဲ့စာအုပ်တအုပ်ကိုလိုချင်မိတာပါအဲ့ဒီစာအုပ်ကကျွန်တော်ကိုအရှိုက်ထိစေရင်လဲကိစ္စမရှိဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကဒီဘဝမှာခံစားဖို့ပဲလူဖြစ်နေကြတာလေကျွန်တော်ကဘဝကိုလိုချင်တာပါအဲ့ဒီဘဝဆိုတာကိုဖတ်ချင်တာရေးချင်တာခံစားချင်တာရှင်သန်ချင်တာပါကျွန်တော်ရရှိတဲ့မျက်လွာတစ်ခက်ဖြစ်တည်ခြင်းကလေးမှာခံစားလို့ရနိုင်တာမှန်သမျှခံစားနေခြင်းလို့ပါစိတ်ကြယောဂါကိုကျွန်တော်မုံနေကြောက်လဲကြောက်ပါတယ်ကြောက်ရွံ့စရာကောင်းတာကိုဒါပေမဲ့အဲ့ဒီစိတ်ကြယောဂါကတစ်ချိန်တည်းမှာပဲကျွန်တော်ဘသူဆိုတာဖြစ်လာစေတာပါ
ကျွန်တော်အတွက်တော့ဘဝဆိုတာခံစားမှုရဲ့တန်ဖိုးဆိုရင်အမြဲပိတ်ဆက်ဖို့ထိုက်တန်တဲ့တန်ဖိုးတစ်ခုပါပဲ။ကျွန်တော်ကအဲ့ဒါလေးကိုပဲစိတ်ကျေနပ်နေမိပါတယ်။ရှိုးပန်ဟာဝါချက်နည်းနည်းပို့ပြီးဘလို့ပျော်ရွှင်နေကြမလဲ။ကျွန်တော်အကြိုက်ဆုံးစိတ်ကြသမားတွေရဲ့ဒသနာပညာရှင်အာသာရှိုးပင်ဟာဝါကသူ့အတွက်ကတော့ဘဝဆိုတာကြီးမန်းချက်တွေနဲ့ပန်းတိုင်ဖြစ်ခဲ့ပါတယ်တဲ့ကျွန်တော်တို့ကိုယ်တိုင်ကပောက်ကွဲရမယ်ဆိုရဲအဲ့ဒီသဘောကိုတည်တည်ရဲ့နဲ့ဆက်ပြဘူးပေါင်းတစ်ခုကိုအတက်နိုင်ဆုံးအချိန်ကြကြာနဲ့အကြီးကြီးတွေမှုတ်ထုံနေတယ်လို့ပေါ့ဒီရှုထောင်မှာအဲ့ဒီလိုပန်းတိုင်တွေအားလုံးရောက်ဖို့ဆိုပျော်ရွှင်မှုဆိုတာမရှိလာနိုင်တော့ဘူးပန်းတိုင်တွေကအကြောက်တရားရဲ့ရေးတောက်မြစ်ဖြစ်လာလေတော့လက်လန်းမမီနိုင်တဲ့ပန်းတိုင်တစ်ခုကခမားကိုနာကျင်စေပေမဲ့တကယ်ကအရောက်လန်းနိုင်နေဆိုတာဒီစိတ်အားသာဖြည့်သိမ့်တဲ့သဘောလောက်ပါပဲအဲ့ဒါကြောင့်လေခမားတကယ်စဉ်းစားဆင်ခြင်နိုင်မယ်ဆိုရင်ပန်းတိုင်တွေနဲ့တိဆောက်ထားတဲ့ဘဝတစ်ခုကစိတ်ပြည့်စရာလို့သိလိမ့်မယ်ဟုတ်တယ်ဗျခမားကိုရှေ့ဆက်ဖို့တွန်းအားအဖြစ်ရှိနေမှာခမားကိုယ်ပိုင်ဘဝရဲ့စာမျက်နှာတွေကိုလှန်နေုံလောက်ပဲပြီးရင်စာရွက်ပလာပဲထားခဲ့လိမ့်မယ်ခမားပန်းနိုင်တွေကိုကြော်လွန်သွားခဲ့ပြီးနောက်ဗားဆက်ဖြစ်လာလို့လေခမားမှာမရှိခဲ့တဲ့အရာတွေပိုင်ဆိုင်လာရတာအမြဲဆိုပေမဲ့အဲ့ဓာရီနဲ့ဗားဆက်ဖြစ်လာလေခမားနောက်ပန်းနိုင်တစ်ခုတက်မှန်းအောင်းနိုင်ခဲ့တာတွေဘလို့ဆက်ထိမ့်သိမ့်ရမလဲဆိုတာနဲ့ပဲစိတ်ဖိစီးနေရမှာပဲလေမဟုတ်လေခမားကတန်းပေါင်းများစွာသောလူတွေပြစ်ဆုတ်ပန်းမှာကြုံတွေ့နေကြဘဝပฏิပခါတွေလိုပဲထင်နေမှာဒါတွေကငါလိုချင်ခဲ့တဲ့အရာအလုံးပဲငါပါလို့မပြောနိုင်သေးတာလေအဲ့ဒီတော့ရှိုးပင်ဟာဝါရဲ့အဖြေကပါလေကောင်းပြီလိုချင်တတ်မှတ်ခြင်းကပြဿနာဆိုရင်အရာအလုံးကိုအရှုံးပေးလိုက်ရင်အဖြေထွက်လာမယ်တဲ့သူစကားအတုံးအနှုတ်အရာစိရဲ့ဒုက္ခဖြစ်စေတာကဆန္ဒပြင်းပြမှုကြောင့်ပဲပေါ့အလုံးစုံပြီးမြောက်တယ်လို့လူသားကိုရှုစားနေတာပိုကြီးကျယ်တဲ့ပုံမြင်နေပြီးလုံးဝဆင်းရဲခံစားနေရခြင်းကလူပုဂ္ဂိုလ်တဦးကိုသူ့ရဲ့ဗီဇကိုလက်မခံတော့ဘဲသူ့ဘဝလမ်းရဲ့ဝေးရာကိုတိမ်းဆောက်သွားလိမ့်မယ်လို့ရှိုးပင်ဟာဝါယူဆနေကြတာတနည်းပြောရရင်ဒီလမ်းစဉ်မှာလိန်ကိစ္စမပါဘဲပတ်စံနေနေနဲ့မြင်မြန်ဆန်ဆန်လေးကိုကိုကိုပြန်ညှင်းစေတဲ့သဘောမျိုးဖြစ်နေတယ်လူသားတွေရဲ့ဆန္ဒကိုလုံးဝအုတ်တုံညင်းဆန်ရင်ကျွန်တော်တို့ရှေ့မှာရှိနေတဲ့အမှန်တရားနတ်ထီတစ်ခုပဲအတိအစားဆုံးမှာဆိုတာကိုမြင်နိုင်မှုအဲ့ဒီနေ့တစ်ခုပဲရှိပါတယ်ဒါဆိုဗလာကြီးနော်ကောင်းပါဗျာရှိုးပင်ဟာဝါကကိုကိုကိုအဆုံးစီရင်ဖို့အကြံမပြုတ်ခဲ့ပေမဲ့လေတာယာပျော်မွေ့စေတဲ့အရာတွေနဲ့ဝင်ကြွားနေဖို့ဆိုတာကိုကိုကိုနှင်းသက်ပြီးရှင်တန်နေရတာမျိုးပါလို့သူကထောက်ပြခဲ့တယ်ဒါပေမဲ့သူဟာအပေါ်ယံဆန်နဲ့ကြောက်သူတော်တယောက်ပါသူအဲ့ဒီလူတွေပြောတာပြောခဲ့တာသူကိုယ်တိုင်ကြတော့အဲ့ဒီလမ်းစဉ်အတိုင်းမလုပ်သွားခဲ့ပါဘူး History of Western Philosophy သမိုင်းထဲမှာ Bertrand Russell ရှင်းပြခဲ့တယ်လို့ပေါ့သူဟာစားတောက်ဆိုင်ကောင်းမှာကောင်းကောင်းထိုင်စားတတ်တဲ့အချင်းရှိခဲ့တယ်အချစ်ဇလန်းတွေလည်းရှိခဲ့တယ်အဲ့ဒါတွေကစိတ်ပါလို့လုပ်နေတာတသက်ပဲဆွေလန်တက်မှတ်လို့လုံနေခဲ့တာတော့မဟုတ်ဘူး။သူဟာခြေကားပြောဆိုညှင်းခုန်တတ်သေးတယ်။ပြီးတော့မတော်လောပါကြီးတဲ့သူပါ။သူတိုက်ခန်းတကားအပြင်ဘက်မှာမိတ်ဆွေတယောက်နဲ့အဖွားအိုတယောက်စကားပြောနေတဲ့အချိန်ကသူ့ကိုစိတ်အနှောက်အယှက်ဖြစ်ဘူးလို့သူမှပါတေးရပါဒဏ်ရာခံစားရအောင်အောက်ထက်လေကားတွေအထိဆွဲပစ်ခဲ့တယ်။တရိတ်ဆန်တွေကိုကျင်နာတတ်တာကလွဲလို့သူ့ဘဝမှာတခြားကိုချင်းသိခါထောက်ပြဖို့ခက်လာအောင်တော်တော်လေးတကိုကောင်းဆန်ခဲ့ပါတဲ့ရှိုးပင်ဟာဝါပျော်ရွှင်မှုကင်းမဲ့နေခြင်းကဘလို့ဆိုတာကိုပြည်ပြင်းအောင်ပြသခဲ့တဲ့အသေးခံအစိုးမြင်ဝါဒီသမားသူ့လှုပ်ရက်ကပန်းနိုင်ကိုတွေ့ဖဲတာသူမရောက်နိုင်ခဲ့တာလို့သိသွားစေခဲ့တာအခုကျွန်တော်အနေနဲ့အဖွားကြီးကိုလှေကားအောက်ထိဆွဲပစ်တာကိုမထောက်ခံနိုင်ပေမဲ့ရှိုးပင်ဟာဝါအပေါ်နွေးထွေးတယ်လို့မျိုးတော့ဖြစ်မိတယ်။သူကပြည့်တနာကိုသိမြင်လာနိုင်ခဲ့တယ်ထင်ပါတယ်။
但那天多么好，这个高兴，本来我被这些妹妹锻炼了，他妈好，可明不露被妹妹好女的的，都不玩嘛咯，都个阿妈奶妈想看看哑巴的，都也收到我不玩过比赛去哑了吧，苏罗出报告吧嘞，可明也多么的奶奶的奶奶不老尼亚拉瑞个，不露收得么嘞，记得尼亚瑞个。可明不露跑出来么嘞？啊，这女个可明不露也站来嘛嘞？啊，那个一拽拽不严，毛害你嘞？这老路不露你个臭家么嘞？你帮他那几笔，其他不就他给嘞？啊，告诉阿皮瑞个，阿面来看小志英，皮先难给帮忙呗？都过那个，阿是带着的那瑞耶，阿面从乱摸看的呀啦？印度亚边亚西伯国里地拉的麦地亚路标给的呀。这个嘞，都用记得问哪个？不查八大问最可疑的吗？这多面面呢？你哪不来你家呀？这老家老家大亚木瑞家呢？哥固然送款你家啊，不话一转皮苏拉呗。大妹妹，不查八大问也一转面啊，都老说话的么好的路，谁心也是么高马不？修边那话也话大呢，提大爷表妹子阿瑞家呢，上车带母阿龙啊，哥哥哥爸爸里谈别你啦，哥哥来多送你啦，苏罗，没等等待，五百对外匹马吧。这个阿龙啊，路里哥哥哥忙你们所言，表姐讲那个话背后装么哩？不查吧大妈，哥哥哥真看得的我没把握，不查吧大王爷多谢顶给大家。时间的感应傲气汹涌的感力，爆破现在哪里加班不吗？没牛卵大给力吗？爱的熊啊你，牛年你的一包土特别，但是那里吗？叽叽零零拉拉巴巴奔跑的斑马，谁白山羊弟弟阿文波，苗林镇的漂亮不转的东店妹，就不讲另外的苦话呗。的熊娘哥谁在家啦？苏英谁对路？可明面子吧？但是呢，你这个本领哥，今朝如果来批拉梅露面子吧？他妈不然说嘞，不是问啥别人吗？听明人啥大人呢？阿弟家跑边查路，哥哥哥，谁有端端边面啥欧路外拍子吧？秘密地打阿他呀，被保哥哥妈妈给点来么？给点马来么好不？不查吧大马罗，给谁罗目前的？帮助大家么事不？你已表现你不呀？今朝如何努努在诈骗你呀没？哥哥哥，阿弟弟呀是你呀没？阿弟弟呀，他弟弟呀不？母在以下，阿母干么讲呢？应得老哥，突破为难的路呗。阿弟弟呀，给买你嘞？他弟么是嘞？谁哥？都看偏谁嘞？给力打碎哈，突破为要里没？你帮那套交给人家，地产里的印度亚个，伊莫问那到底几台？今朝若开那表路亚的，谁能落赢啊？地大天下的谁阿有哈？不为出跑步可得呀？今朝若谁对哈？阿可是手边里的印度呢，对么多罗呗？工具大人呢，奶奶生哪里？好的，今朝是今朝工具大不？啥子么的呢？沙伊的 theory 流通的苦楼那边没 ，Facebook、Twitter、Instagram 这个多几米啦，楼密码为哩，今朝阿用着亚看木的苦看沙伊的钱，一打三三，阿比哩下回米啦，么好嘞 ，Goodreads 呢，阿没做嘛，今朝沙奥这个伊查嘞，刚弄起阿得追多些几嘛，哎罗么好嘞，今朝苦的罗看沙尼亚嘞。帮忙好大瑞个，这个有个骗你啦啦，谁叫骗你啦啦？说啥子呀不？谷歌个文笔，一然呢三年是因为下几年嘛吧？不然面刷屏啊，过来闹嘛？因得那来么米嘞？希望那到这嘛？你帮面刷，都可拉是呀，渐渐个啦。可面打这边这边奥嘛？李社姑爷这样阿头现在是嘞，所以期末是阿位。今朝地产哪来啦？的苦噶，不然说啦，不搞那么好富呀。今朝个不查八大问题要多么好变没？人生对，变也对，
အကုန်ရှာကြည့်တာလန့်စရာပါပဲ။ဘဝကရှုပ်ထွေးပွေလီပြီးလှပါတယ်။မျောလင့်ချက်နဲ့အကြောက်တရားတစ်ဖက်စီရှိတဲ့စီးရှော့တစ်ခုပေါ်ရှင်သန်နေရတဲ့ဘဝထက်လောကကြီးနဲ့ဆက်သွယ်နေရင်ကျွန်တော်တို့ကိုယ်တိုင်နိုးကြားနေရမယ်ဆိုတဲ့အတွေ့အခေါ်ကိုတော့ကျွန်တော်ကြိုက်တယ်။ပုဂ္ဂိုလ်ကြီးအရာပြောရရင်ကျွန်တော်အဖို့တော့ပျော်ရွှင်မှုဆိုတာလောကမှာရှိတဲ့အရာတွေကိုလွှတ်ချနေဖို့မှမဟုတ်တာ။အဲ့ဒီအရာတွေကိုလက်ခံနေလိုက်ရုံပဲလေ iPhone တစ်လုံးဝင်ရဖို့စိတ်ဒုက္ခမဖြစ်အောင်ကျွန်တော်တို့ကိုကိုကိုမဖြေသိမ့်နိုင်ဘူးတခုမှမဝယ်သင့်ဘူးလို့မဆိုလို့ပြောချင်တဲ့သဘောကအဲ့ဒီလိုပစ္စည်းဥစ္စာတွေဟာအဆုံးမရှိဘူးဆိုတာကျွန်တော်တို့ကိုယ်တိုင်သိထားရမှာပြီးတော့ဂိယုနာတရားဒါကကျွန်တော်ဗုဒ္ဓဘာသာကိုနှစ်သက်မိတဲ့နောက်တစ်ချက်ကျင်နာရမယ်ဆိုတဲ့အတွေ့အခေါ်ကကျွန်တော်တို့ကိုတကူကောင်းဆန္ဒထက်ပိုပျော်ရွှင်လာစေတယ်။အကျဉ်းနာတရားကကို့မှာရှိတဲ့ထဲကဖယ်ပေးနေရတာမျိုးရှိုးပင်းဟွာပြောကြတဲ့ထဲမှာလို့ကျွန်တော်တို့ရဲ့လူချင်းတက်မှတ်မှုနဲ့စိတ်ဆန္ဒတွေအတွက်ခံစားနေရတဲ့ဒုက္ခတွေကနေလွတ်မြောက်စေလိမ့်မယ်။တယောက်တည်းပြင်းထန်တဲ့စိတ်ဒုက္ခဖြစ်လာစေတဲ့အခါအတိတရားနဲ့တကူကောင်းစိတ်မဖြစ်ဖို့ကဖြည့်ရှင်းချက်ကောင်းတစ်ခုလို့ထင်ပါတယ်။ကောင်းမှုပြုလုပ်နေတာကကောင်းတာတွေကိုခံစားရမှာပါ။ဘာလို့ဆိုအဲ့ဒီကောင်းမှုကပဲကျွန်တော်တို့ဟာကမ္ဘာပေါ်မှာတယောက်တည်းဖြစ်ပျက်နေတာမဟုတ်ဘူးဆိုတာသတိထားမိတာပါ။ကျွန်တော်တို့အားလုံးကရှင်သန်နေကြလို့ကျွန်တော်တို့ဖြစ်ပျက်နေတာပါ။အဲ့ဒါကြောင့်ပဲအကျဉ်းနာတရားကကျွန်တော်တို့မြင်နိုင်ခံစားနိုင်တဲ့ပုံသဏ္ဍာန်ကြီးကြီးတွေတဲကလို့ကြတဲ့လမ်းစဉ်တစ်ခုပါကျွန်တော်တို့အားလုံးကတူညီတဲ့အရာတွေပါပဲဘဝတွေပါပဲကျွန်တော်တို့ပဲတတိတရားဖြစ်ပါတယ်တူတယ်ဆိုတာထက်လူသားချင်းစာနာခံစားနေရင်ကျွန်တော်တို့ပိုကောင်းတာတွေခံစားလာရမှာပါကျွန်တော်တို့ကရုပ်သဘောအရာခန္ဓာကိုယ်ရဲကဆက်တစ်ခုလို့ပြုတ်ကွဲပြက်စီရမယ်ဆိုပေမဲ့ဘဝဆိုတဲ့ခန္ဓာကရှိနေအောင်ပါပြီးတော့ဘဝဟာဤအတူပူအမျှတွေ့ကြုံဆုံးတွေ့ကြရတဲ့ဆိုတဲ့အသည့်နဲ့ကျွန်တော်တို့ဆက်ရက်တည်နေရမှာကုကုကုကဲတင်နီအချိန်တွေဘလို့ရက်တန်လဲနန်းရှိုက်လိုက်ပါအချိန်တွေတဲ့ဘလို့ခီးဆက်မလဲစာဖတ်လိုက်ပါအချိန်တွေစီကဘလို့ယုံထွက်မလဲတေးဂီတာနားဆင်လိုက်ပါအချိန်တွေကိုဘလို့လိုက်ခံစားမလဲစာရေးလိုက်ပါအချိန်တွေကိုဘလို့လှုပ်ထုပ်ပြလိုက်မလဲအသက်ရှူလိုက်ပါအချိန်မှန်အတွေ့တွေအချိန်ကာလကကျွန်တော်တို့ကိုဒုက္ခဖြစ်စေတယ်အချိန်ဆိုတာကြောင့်ပဲကျွန်တော်တို့ကြီးပြင်းလာသလိုဘဝနေကုန်ချုပ်ရတယ်အဲ့ဒါစိတ်ပူရမယ့်အရာတွေပါအရီတိုတယ်ကထက်လောင်းပြောထားသလိုအချိန်ကာလကအရာအလုံးကိုဖြိုခွဲဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်ယိုယွင်းနေတာကိုတခြားအရာတွေပျက်စီးလာတာပါကျွန်တော်တို့ကကြောက်လန့်နေကြတယ်အချိန်ကာလကတိုးတောင်းလို့ကျွန်တော်တို့ကိုတိုးတက်ဖို့ကိုပဲအရေးပေါ်လှုပ်ရှားတကူလို့ခန်းစားနေကြတယ်အခုပဲလှုပ်ချလိုက်လို့ Nike ပြောခဲ့တယ်လို့ပေါ့ဒါပေမဲ့လှုပ်နေတာကအဖြေလားဒါမှမဟုတ်လှုပ်နေတာကအချိန်ကိုအချိန်မြင့်ပေးနေတာလားအကစားဖက်နဲ့နည်းနည်းလောက်အယောင်ရက်သွားမယ်ဆိုရင်တော့လုံးရမယ်ဆိုတာလေးပဲပုံမကောင်းနိုင်ဘူးလားအချိန်ကမတူညီတဲ့အချိန်နှုန်းတွေနဲ့သွားကိုသွားနေတာပါကျွန်တော်ပြောခဲ့သလိုပေါ့1999ခုနှစ်နဲ့2000ပြည့်နှစ်အတွင်းမှာတတော်ကြီးနေမကောင်းဖြစ်တဲ့လပိုင်းလောက်ကခုနှစ်တွေဆယ်စုနှစ်တွေလို့တောင်ခံစားကြရတယ်နာကျင်မှုကကျွန်တော်တို့ကိုတတိရှိအောင်တွန်းအားပေးတဲ့တခုတည်းသောအရာမို့လို့အချိန်ကိုကြာသွားစေတာပါတခြားအရာတွေကိုတတိရှိနေရင်လေအချိန်ကိုကြာသွားအောင်အထောက်အကူဖြစ်မှာပါဒါတွေအားလုံးကတရားအားထုတ်နေရသလိုပါပဲပရင်အခက်အတန့်အတွင်းမှာကျွန်တော်တို့ကိုကျွန်တော်တို့တတိရှိနေခြင်းမှာအမေရိကန်စာရေးဆရာကြီးကတ်ဖော်နီကတ်ဂျေအာရဲ့စကားလုံးကိုအသုံးပြုခြင်းလွယ်ကူမဲ့ပုံမဲ့เนาะဒါပေမဲ့ပြစ်ဆုံးပန်လက်ရှိအချိန်မှာကျွန်တော်တို့တကယ်အသက်ရှင်နေတဲ့ဘဝတွေဘလောက်များရှိလို့လဲအဲ့ဒါထက်အ
အနာကအတွက်စိတ်လှုပ်ရှားတာမဟုတ်လေပူပန်နေတာဒါမှမဟုတ်အတိတ်ကာလကိုပြန်ပြီးနောင်တရနေတာပူဆွေးနေတာဘလောက်များရှိသလဲကျွန်တော်တို့ရဲ့အချိန်ကာလကိုစိုးရိမ်ကြောင်ကြားတဲ့တုံ့ပြန်မှုကအချိန်သိပ်မနှောင်းခင်စူးစမ်းဖို့နဲ့အရာအလုံးကိုအောင်နိုင်ဖို့ပဲပတ်စံတိုးပွားလာဖို့ကျွန်တော်တို့အခြေအနေတွေတိုးတက်လာဖို့လက်ထပ်ပြီးကလေးတွေရဖို့ယာဒူးတို့ဖို့ပတ်စံတွေထက်တိုးပွားလာဖို့ပို့လို့ပို့လို့ထာဝရအတွက်ပဲအမြဲတမ်းတော့မဟုတ်ဘူးပေါ့တကယ်လို့အရာတွေဟာထာဝရအတွက်ဆိုရင်ကျွန်တော်တို့ဒီလိုဆက်ဆွေးနွေးစရာမလိုတော့ဘူးလေဒါပေမဲ့လို့ဘဝဆိုတာအရာဝတ္ထုတွေအတွက်မျောလင့်ချက်မဲ့တဲ့ပြိုင်ပွဲဝင်တာကပဲတိုးတောင်းသွားစေတယ်ဆိုတာကျွန်တော်သိလာခဲ့တာနှစ်ကာလတွေတကယ့်အချိန်အပိုင်းအခြားတွေမဟုတ်ပေမဲ့အချိန်ကိုခံစားစေတဲ့အခိုက်အတန့်တွေပါပဲတွေးကြည့်ပါအချိန်တိုင်းကျွန်တော်တို့မှာရှိနေတာကဝိုင်းအရေးလိုပလင်းထောက်ထားခံရလိုက်ကျွန်တော်တို့အပေါ်မှောက်ချခံရလိုက်ပါပဲဖြည်းဖြည်းချင်းတငုံချင်းတောင်ရင်အရသာခံမလားဒါမှမဟုတ်လဲမြ мян ပဲမျိုးချပြစ်လိုက်မလားဖော်မန်ဒီယာအိုင်ဗီစာရဲ့တောင်ဘက်မှာဘာလေးရီကျွန်းကြီး40မှာတစ်ခုဖြစ်တဲ့ဖော်မန်ဒီယာဆိုတဲ့ကျွန်းလေးစီကိုကျွန်တော်နဲ့အန်ဒရီယာရှရှပါပါအလုတ်ပိရက်တွေမှာသွားလေးရှိတယ်။ရေအောက်ကပင်လယ်ရေညှိတွေကိုကာကွယ်ထားလို့ UNESCO အရ Mediterranean တစ်ခုလုံးမှာအသက်ရှင်ဆုံးမှာကမ်းခြေဖြူဖြူကြီးလင်နေတဲ့ရေနဲ့တည်ငြိမ်အေးဆေးဖြစ်နေရတဲ့ Ibiza ဟာကျွန်တော်တို့ရင်ကိုလိုက်ပို့စေတယ်။အဲ့ဒီကျွန်းလေးရဲ့လူဦးရေ2000လောက်ကအမှုပညာသမားတွေနဲ့ယောဂလမ်းညွှန်ဆရာတွေခွေးတကောင်လိုအမှုအရာခမည်းရေပုံပေါ်မှာကြည့်ရင်တွေ့လိမ့်မယ်။အင်္ဂလိပ်အခရာ V ကိုစောက်ထိုးလှုပ်ထားသလိုပုံသဏ္ဍာန်ရှိတယ်။အာယုံပေါင်း60လောက်ကိုစွဲသိမ့်ထားသလိုမျိုးဘော့ဒိုင်လန်ကကျွန်းရဲ့တောင်ဘက်စွန့်ထွက်လေးကက်တီဘာရီယာကမီးပြတိုင်းမှာနေခဲ့ပြီးအချိန်ဖြုန်းခဲ့ဘူးတယ်။ဖော်မန်ဒီယာဆိုတာဂျော်နီမီရှယ်လေသူ့ရဲ့အပြာရောင်ဒေးအဗန်ကိုရေးခဲ့တဲ့နေရာတစ်ခုလည်းဖြစ်ခဲ့ပါရဲ့။ The Balearic Island မှာလဲကျွန်တော်ကရေးရေးရရမရှိတဲ့ကြောက်စိတ်တွေပေါ်လာစေပဲ။ကျွန်တော်စာပြီးကွဲကွာခဲ့တာဒီအဘိစပေါ်မှာမို့လို့သူတို့တွေရဲ့အတွေ့အခေါ်တွေကိုမရင်ဆိုင်ရေးခဲ့ပါဘူး။ခုတော့ကျွန်တော်တည်ငြိမ်တဲ့နေရာတစ်ခုကိုစဉ်းစားလိုက်ရင်အဲ့ဒါကဒီနေရာလေးပါပဲ။ကျွန်တော်ဂျူနီပါနဲ့ MO တစ်ပင်တွေရဲ့မြင်ကွင်းတွေကိုပုံစံကားချက်ချလိုက်တယ်။အဲ့ဒီထဲမှာပင်လယ်ပြင်ကြီးလေးပါတာပေါ့။တိတ်ကိုကြည်လင်ပြီးလှည့်ပြပြလေး။သူ့ရဲ့ကမ်းခြေနဲ့စိတ်ကမ်း၊ရွာငယ်လေးတွေရဲ့နာမည်တွေကိုကျွန်တော်တွေးကြည့်တယ်။ပြီးတော့အဲ့ဒီထဲကအမှတ်ရဆုံးကကျွန်းလေးရဲ့နာမည်ကိုကျွန်တော်တင်းကျပ်မှုတွေခံစားရတာအချိန်တက်လာရင်ကျွန်တော်မျက်လုံးတွေကိုတစ်ခါမှိတ်လိုက်ပြီးတော့အဲ့ဒါကိုပြန်စင်းစားတယ်။ကဘာကြီးကကြည်လင်နေတဲ့စားငံရေလိုသဲတွေကိုဆန့်ကျင်ပြီးလဲပတ်နေတယ်။ Formandia, Formandia, Formandia ဖန်သားပြင်ပေါ်ကပုံရိပ်များကျွန်တော်မပြိုလဲခင်အရင်ကနေ့ရက်တွေမှာဖြစ်နေကြပူပင်ကြောက်ကြမှုတွေနဲ့ကိုဟာကိုစိတ်ရှုံနေခဲ့တယ်။ကလပ်တွေကိုထွက်သွားတာအသက်ကုန်တောက်တာအိုင်ဗီစာကျွန်းမှာနွေရသည်တွေအချိန်ဖြုန်းတာအဆက်ဆုံးအစားတွေစားကျင်နေတာရဲတင်းလွန်းတဲ့ရုပ်ရှင်တွေအတူဆုံးဝိတ္ထုတွေအကျယ်ဆုံးသခြင်းနောက်အကျဆုံးညတွေတိတ်ဆိတ်သွားမှာကိုကြောက်ခဲ့တာအတန်အတူအကျယ်ကိုတိုးတိတ်တိမ်မွေ့သွားမှာကိုတော့ကျွန်တော်ကြောက်ခဲ့တယ်ထင်တယ်ကိုစိတ်ကိုကိုပြန်သိနေဖို့ကလည်းဘာမှမရှိမှာကိုကျွန်တော်ကြောက်နေခဲ့တာမျိုးဒါပေမဲ့ကျွန်တော်နေမကောင်းဖြစ်ခဲ့ပြီးတဲ့နောက်မှာအဲ့ဓာရီအားလုံးကရုပ်ချီးခွဲထွက်သွားခဲ့တယ်။ကျွန်တော်တခါလောက်ရေဒီယိုကိုဖွင့်ပြီးတဒုံဒုံခုန်နေတဲ့ house guitar ကိုနားထောင်ခဲ့တာကပဲကျွန်တော်ကိုထိတ်လန့်အောင်တိုက်ခိုက်သလိုဖြစ်စေခဲ့တယ်။ကျွန်တော် Jeffrey စီစားပြီးရင်တကယ်မရှိတာတွေမြင်နှလုံးတွေဆွတ်ဆက်ခုန်လို့အဲ့ဒီညကိုအိပ်ရာထဲပဲလဲနေခဲ့ရတယ်။လူတွေကအရက်နဲ့ဆေးတွေကိုအသုံးပြုပြီးကိုဟာနဲ့ကိုဆေးဖြစ်ဝါဖြစ်သုံးတဲ့အကြောင်းတွေပြောနေကြတယ်။
ကျွန်တော်အတွက်တော့ကျွန်တော်အာယုံတွေထိုင်းမိုင်းလာတာကိုအကြိုက်တွေ့ခဲ့တယ်။အဲဒီလိုဖြစ်နေတာကကျွန်တော်ခေါင်းထဲကမုန်တိုင်းကိုအရှိန်လျှော့ပေးနိုင်မယ်ဆိုရင်30လိုက်တာပါ။အသက်24ကနေ32အထိဝိုင်လေးတစ်ခွက်အတိုင်းအတာလောက်တောင်ကျွန်တော်အများကြီးမသုံးခဲ့ပါဘူး။ကျွန်တော်ရဲ့အရက်မတောက်တတ်တဲ့ရောက်ခမလောင်းကကျွန်တော်ကိုအမြဲတောက်တယ်ပဲထင်နေလို့ကျွန်တော်သိခန္ဓာရရှိလို့မဟုတ်ပေမဲ့ကျွန်တော်စိတ်ကိုပြောင်းပြစ်မဲ့ဖေးအရာမဆိုကျွန်တော်ကိုသိချောက်လန့်စေခဲ့လို့ပါ Ibuprofen တောက်ဖို့ညှင်းဆန်ရင်ကျွန်တော်ပထမဆုံးနေမကောင်းဖြစ်ခဲ့တော့ကကျွန်တော်ခေါင်းကိုမိထားပြီးတောက်ခဲ့တာတော့မဟုတ်ခဲ့ဘူးဒါပေမဲ့အဲ့ဒီနှစ်တွေတုန်းက၅ခါလောက်သုံးဖြစ်ခဲ့တယ်အဲ့ဒီနေ့ကျွန်တော်စဖြစ်တဲ့နေ့ကကျွန်တော်အရက်တငုံတော့မတောက်ထားပါဘူးနှိုင်းရှင်ပြောရရင်ကျန်းမာနေတဲ့အချိန်မှာပါကျွန်တော်ထင်တယ်အဲ့ဒါကကျွန်တော်ရဲ့ပြက်ပြားနေတဲ့စိတ်ကအလွတ်ညီမြခြင်းမှာကိန်းအောင်နေတယ်လို့ခံစားနေရတာ The Italian Job ထဲကလို့တောင်ဆောင်တစ်ခုရဲ့အဆုံးမှာဘတ်စကားကတွဲလောင်းဖြစ်နေတာမျိုးရွှေအရက်ကစွဲဆောင်မှုရှိပုံပေါ်ပေမဲ့အဲ့ဒါတွေနောက်ပဲဆက်လိုက်သွားဖို့ကြာခမ ्या ကိုခမ ्या ဘဝရဲ့နောက်ဆုံးကန်းကိုဆိုက်ဆိုက်မြဲမြဲပို့နေတာပါပဲအဲ့ဒါကြောင့်ပြဿနာလို့ပြောတာကျွန်တော်စိတ်ထဲကတခုခုကိုထုတ်ဖြစ်ပို့လို့တဲ့အချိန်ကျွန်တော်မလုံနိုင်ခဲ့ဘူးကျွန်တော်အကြောက်တရားကအန်ဒရီယာရဲ့ဝိုင်းအနီခွက်အနံ့ရလိုက်တာနဲ့တင်ချူရှိုက်မိတဲ့မော်လီကျူးတွေကျွန်တော်အုံနောက်ထဲဝင်နေတဲ့ရောင်နဲ့ပိုးပြီးဝေးတဲ့နေရာကိုရှင်းရိုင်းသွားတယ်ဒါပေမဲ့လေကျွန်တော်စိတ်ကိုကျွန်တော်ပြန်အာရုံစိုက်နိုင်လို့အဲ့ဒါကကောင်းတဲ့အရာတစ်ခုဖြစ်ခဲ့တယ်ရှေးခေတ်ကတရေကားတွေတဲကလို့ပေါ့ကျွန်တော်ကလိုက်ကာကိုဆွဲလိုက်ရင်တရေကောင်ကြီးတွေ့နေရတယ်လို့ပေါ့နှစ်တော်ကြာတော့တရားရှုမှတ်ခြင်းနဲ့တတိပဌံအကြောင်းရေးထားတဲ့စာအုပ်တွေလေ့လာရင်ပျော်ရွှင်မှုရဲ့တော့ချက်ကိုသိမြင်လာတယ်ငြိမ်းအေးခြင်းကိုကျွန်တော်ပို့ပြီးတာလိုချင်ခဲ့တာပျော်ရွှင်ခြင်းဟာပျော်ရွှင်နေတဲ့အတွေ့တွေထဲမှာရှိမနေပါဘူးမရှိဘူးဗျဖြစ်လဲမဖြစ်နိုင်ဘူးဘဝတစ်လျှောက်လုံးပျော်စရာအတွေးတစ်ခုတည်းနဲ့ကြည်ကြည်နုနုဖြတ်သန်းနိုင်နေဆိုတာဒီကဘာပေါ်မှာဘလို့အသိဉာဏ်နဲ့မှမလုံနိုင်ဘူးမကောင်းတဲ့အတွေးတွေဖြစ်နေရင်တောင်မှခမားရဲ့အတွေးတွေအကုန်လုံးကိုလက်ခံနေဖို့ကပဓာနာကြတာပါလက်ခံရုံလက်ခံလိုက်အကုန်လုံးကိုလိုက်ခံစားမနေနဲ့ပေါ့ဥပမာပြောရရင်ဝမ်းနဲ့တဲ့အတွေးတစ်ခုရှိနေပြီးအဲ့ဒီအတွေးတွေဆက်ဖြစ်နေရင်တောင်ဝမ်းနဲ့နေတတ်တဲ့လူတယောက်နဲ့မတူဘူးဆိုတာနားလည်ပေးပါခမားကမုံတိုင်းတစ်ခုတည်းဖျက်ချောက်သွားနိုင်တယ်လေတွေကိုခံစားနိုင်ပေမဲ့ခမားတည်ထားဖို့ကခမားကအဲ့ဒီလေတွေမဟုတ်ဘူးဆိုတာပဲဒါဟာကျွန်တော်တို့စိတ်တွေနဲ့ဘလို့နေတဲ့လဲဆိုတာပါပဲကိုကိုကိုအဲ့ဒီလိုသူတို့လေထန်တာရွာချတာတွေပြီးခံစားပြလိုက်သို့တော်ဒါတွေကမဖြစ်မနေရောက်လာမယ်ရာသီဥတုလိုပဲဆိုတာအချိန်တိုင်းခမည်းတော်တည်ရှိနေရမှာပါကျွန်တော်နေမိုးတဲ့အချိန်ကတော့အခုချိန်ထိပါအချိန်တစ်ခုကတစ်ခုကျွန်တော်မှမနစ်ဝင်သွားတဲ့ပူကြီးတဲ့ပူအားကောင်းတဲ့အစိတ်အပိုင်းရှိနေသေးတယ်လို့စူးစမ်းပြီးနားလည်လာတယ်ငြိမ်းချမ်းပြီးတည်ရှိနေမဲ့အဲ့ဒီအပိုင်းကကျွန်တော်စိတ်ဝိညာဉ်လို့ခေါ်လို့ရမယ်ထင်ပါတယ်အဲ့ဒီလိုမဆိုခြင်းလေအတိပယ်ဖွင့်ဆိုချက်တွေအများကြီးထက်ရှိသေးလို့ရိုးရိုးလေးကိုပိုင်တစ်ခုလိုခေါ်နိုင်ပါ रे ဒီတိုင်းပဲနားလည်လိုက်ကြရအောင်ကျွန်တော်တို့မောပန်းတာစာလောင်တာအရက်နာကြတာတွေဖြစ်မလာရင်မကောင်းတဲ့စိတ်ခံစားချက်ဖြစ်လာတယ်အဲ့ဒီမကောင်းတဲ့စိတ်တွေကတကယ်တော့ကျွန်တော်တို့မဟုတ်ပါဘူးအိတ်လိုက်စားလိုက်ရင်ကွဲပြောက်သွားမှာဖြစ်လို့အဲ့ဒီနေရာမှာခံစားလိုက်တဲ့အရာတွေကိုတကယ်ရှိတယ်လို့ယုံကြည်နေတာကမှားနေတာပါကျွန်တော်စိတ်ထက်တွေဂိတ်ဆုံးထိရောက်ခဲ့တော့ကမာကြောတဲ့တစုံတစ်ခုခိုင်မာပြီးအားကောင်းတဲ့တစုံတစ်ခုမတည်မြဲတဲ့စိတ်အစဉ်ကိုခံနိုင်ရှိမဲ့တစုံတစ်ခုကကျွန်တော်ရဲ့စိတ်အနှက်ရှိုင်းဆုံးနေရာမှာရှိနေတာကိုထိတွေ့ခံစားခဲ့ရတယ်ကျွန်တော်မှာကခမားမှာပါဖြစ်တည်နေတဲ့ကိုယ်ပိုင်တစ်ခုကကျွန်တော်နဲ့ခမားနဲ့လူတယောက်နဲ့တယောက်ဆက်သွယ်နေတဲ့တစုံတစ်ခုခန္ဓာရည်ရှိပြီးမဖြည့်ဆည်းနိုင်တဲ့အသက်ရှင်ကြံ့ရင့်မဲ့အင်အားပါဒါဟာလေဘဝပါပဲ
ကျွန်တော်တို့ရှိကသက်သိန်း5000တော့မျိုးရိုးအစဉ်ဆက်တွေနဲ့နောင်မွေးဖွားလာမယ့်မျိုးဆက်သစ်တွေပါပဲကျွန်တော်တို့လူသားမျိုးဆက်ရဲ့အနှစ်အရာသာလည်းဖြစ်ပါတယ်ကမ္ဘာမျက်နှာပြင်ရဲ့အောက်အနက်ဆုံးခမည်းဆင်းသွားခဲ့ရင်နယူးယောက်မြေအောက်လိုပဲလာဂိုးစ်လို့ပြောပြီးမှတ်ပုံတင်စီးရင်ဝင်ဖြစ်သွားပါတယ်အဲ့ဒါကြောင့်ဒီအစံတစ်ကျဲကမ္ဘာမြေပေါ်မှာလူသားတွေနေထိုင်ကြစားမှုတိုင်းကတူညီတဲ့အနှစ်သာရကိုပဲဝေငှနေရတာပါကျွန်တော်ကခမည်းကကျွန်တော်ပါပဲကျွန်တော်တို့ကတတိပုဂ္ဂလဖြစ်နေပေမဲ့အထီးကျန်မဆန်ပါဘူးကျွန်တော်တို့ကအချိန်တွင်းနဲ့မဆုံးတဲ့တန်တရားတွေမှာထောင်ချောက်မိနေခဲ့တာပါရုပ်ခန္ဓာနဲ့ဖွဲ့စည်းထားတဲ့ကြယ်လေးတွေပါပဲတိမ်ငယ်မှုလွန်ခဲ့တဲ့တလလောက်တုန်းကနီးဝတ်မှာရှိတဲ့ကျွန်တော်မိဘအိမ်ကိုအလေပြန်သွားခဲ့ပါတယ်အရင်အိမ်မဟုတ်တော့ပေမဲ့ကျွန်တော်တို့နေခဲ့တဲ့လမ်းထဲက5မိနစ်လောက်လမ်းတစ်လျှောက်စာမှာရှိတဲ့မျက်နှာချင်းဆိုင်အိမ်မှာပါလမ်းထောင်ကဆိုင်လေးကတော့ခုတီရှိတော့မှာပဲကျွန်တော်အဲ့ဒီဆိုင်လေးစီကိုဟာကိုလမ်းလျှောက်သွားပြီးသတင်းစာတစ်စာဝေခဲ့တယ်ပြီးတော့ဈေးတယ်စီကပြန်အန်းငွေတောင်ခက်ပြပြပဲစောင့်နိုင်ခဲ့တယ်ဟိုအရင်တုန်းကကျွန်တော်ဖျက်ရှောင်နေကြအိမ်တွေကလည်းလိမ္မော်ရောင်အုတ်ချက်တွေနဲ့ဘာမှတိတ်မပြောင်းလဲခဲ့ပါဘူးအရင်အတိုင်းလေးပါပဲကျွန်တော်တတိလက်လွတ်ဖြစ်နေခဲ့တော့ကအရာအားလုံးဟာသူ့ဟာသူပါပဲမတိလိုက်မတိပါသားပဲကဘာကြီးကတော့သူ့ဘာသာဆက်လေပတ်နေချိန်မှာခမည်းကိုပိုင်စိတ်အတွင်းထဲမှာအပြောင်းအလဲကြီးတစ်ခုဖြစ်သွားသလိုခံစားနေတာထက်ခမည်းကိုပိုသိငယ်လာအောင်ထပ်ပြီးအရေးမပါတဲ့ကောင်ဖြစ်အောင်ဘေးအရာကားမှာခံစားမှုမပေးနိုင်ပါဘူးခမည်းတိမ်ငယ်နေတာကိုသိနေလောက်အောင်ကဘာပေါ်မှာဘေးအရာကားမှာအားမနေပါဘူးဘလို့ရှင်းတန်နေမလဲကျွန်တော်အမြဲလိုက်မလုပ်ဖြစ်ပေမဲ့အခုအညီဖြစ်စေမဲ့အကြံပြုချက်၄၀ပျော်ရွှင်မှုတွေရှိနေရင်အဲ့ဒီပျော်ရွှင်စရာကိုတန်ဖိုးထားပါမြင်မြန်မတော့ပါနဲ့တကြိုက်ချင်းတောက်ပါခမားကိုခမားနူးညံ့သိမ့်မွေးတဲ့သူဖြစ်အောင်နေပါမြမြအိပ်ပြီးအလုတ်ချိန်လျှော့ပါဖြစ်ခဲ့ပြီးတဲ့အတိတ်မှာဘာတခုမှခမားပြန်သွားပြောင်းလဲလို့ရတာမရှိဘူးဒါဟာအခြေခံယူပပေးတာသဘောပါပဲအောက်တိုဘာလတွေနဲ့အင်္ဂါနေ့တွေကိုတတိရှိပါကတ်ဗော်နီကတ်ပြောတာအမှန်ပဲစာဖတ်ခြင်းနဲ့စာရေးခြင်းဆိုတာဘသူမဆိုရှာတွေ့နိုင်မဲဝင်သက်ထွက်သက်မှတ်ဖို့အကောင်းဆုံးနည်းလမ်းတွေပါခမားပြောနိုင်တာထက်ပိုနားထောင်တတ်ပါစေအလုံးမရှိဖြစ်နေတာကိုရှက်မိသလိုမဖြစ်ပါနဲ့အလုံးလက်မဲ့ဖြစ်တာထက်တစ်ခုခုလှုပ်လိုက်မှကဘာကြီးကိုထိခိုက်နိုင်လို့ပါအလုံးလက်မဲ့ဖြစ်နေချိန်တတိပဋ္ဌာန်နဲ့ကာအောင်နေပါခမားအသက်ရှူနေချိန်မှာတတိထားကြည့်ပါမျက်နှာချင်းဆိုင်မိတဲ့မျက်နာတွေပဲဖြစ်ဖြစ်ကြပြာတစ်ပုတ်ကစားကြောင်းတစ်ကြောင်းပဲဖြစ်ဖြစ်ပတင်းပေါက်အပြင်ဘက်ကတိမ်တိုက်လေးတွေဖြစ်ဖြစ်နေရန်စီးမှုပကြီးဖြစ်ဖြစ်လေတိုက်နေတဲ့လေခွင်းပဲဖြစ်ဖြစ်လှပနေတာကိုဘယ်နေရာပဲအချိန်မဆိုစူးစမ်းရှာကြည့်ပါအလားတရားကခမားစိတ်ကိုတန့်စင်စေလိုပါအမုန်းတရားကခမားရှင်ထဲမှာဥတီယာမဲ့တဲ့ခံစားချက်တစ်မျိုးပါကိုယ်ဒုက္ခနဲ့ကိုနာကျင်နေဖို့ကင်းမိောက်တကောင်ကိုစားနေသလိုပါပဲအပြင်ထွက်ပြေးကြည့်ပါပြီးတော့ယောဂလေ့ကျင့်ခန်းတွေလည်းလုပ်ပါနေခင်းမရောက်ခင်ရေချိုးကြည့်ပါကောင်းခင်ကိုကြည့်ခမားကိုခမားလေးလောကကြီးကအရာတကူဆိုတာသတိရှိပါခမားစီမှာရှိတဲ့တီးတိမ်မှုကိုသိနိုင်ဖို့အခွင့်အလမ်းနိုင်ကကြေပြောတာကိုမြင်ကြည့်ပါကျင့်နာပါအတွေးတွေဟာအတွေးသက်သက်ပါပဲလို့နားလည်လိုက်ပါအဲ့ဒီအတွေးတွေကအကြောင်းအကျိုးဆက်ဆက်မှုမရှိလဲခမားစီမှာအကြောင်းပြချက်မရှိတော့ရင်အဲ့ဒီလိုတွေးနေမိတာလေးကပဲအကြောင်းရင်းဖြစ်ပါစေခမားကပဲခမားစိတ်ကိုလိလာနိုင်သူပါလိုက်ခံစားနေသူမဖြစ်ပါစေနဲ့ဗျာရုပ်မြင်သံကြား TV နဲ့ဆိုရှယ်မီဒီယာတွေကိုအကြောင်းကိစ္စမရှိပဲမကြည့်ပါနဲ့ခမားဘာတွေလုပ်နေနေဘာကြောင့်လုပ်နေနေအမြဲတတိရှိနေပါ TV ကိုတံမိုးထားပါနောက်ကြမှကြည်ရာလေးလျှော့လိုက်ပေါ့
ခမားမကြည့်မိတဲ့အရှုပ်တွေကခမားကိုအာယုံနောက်စေမှာပါ။ထိုင်နေလိုက်လှဲနေလိုက်ဒီတိုင်းလေးဘာမှမလုပ်ဘဲနေကြည့်ပါ။ခမားစိတ်ကိုပြန်နာထောင်။သိဝေဖန်တာတွေမလုပ်နေဘဲလေးလာသုံးသက်ပြီးစိတ်ဆေးရလိုက်ကြည့်ပါ။လွတ်ထားလိုက်ပါ။ Frozen စကားတွေကနှင်းပြင်မာလို့ပေါ့။မဖြစ်လာနိုင်တဲ့အရာတွေကိုတွေးပူမနေပါနဲ့။သစ်ပင်တွေစိုက်ပျိုးပါ။သစ်ပင်တွေနားမှာနေပြီးတော့စောင့်ကြည့်ကြည့်ပါ။သစ်ပင်တွေကသစ်ကိုကောင်းမွန်ကြပါရဲ့။ YouTube ပေါ်ကယောဂလေ့ကျင့်ခန်းသင်ကြားပြသသူတွေပြောတာကိုနားထောင်ကြည့်။ပြီးရင်ခမားချက်တော်တွေနဲ့ကမ္ဘာမြေပြင်ကိုနမ်းနေသလိုလမ်းလျှောက်ကြည့်ပါ။ဒီသုံးခုရှင်းသင်နေရမယ်။ချစ်မြတ်လို့တက်ရမယ်။စွန့်လွတ်စရာရှိလေ။ဆွလွတ်တက်ပါစေဗျာအရက်တို့ဝိုင်းနိုးဆိုတာကသင်္ချာသဘောလိုပဲသူဟာသူမြောက်ပြီးရင်မြောက်ရင်ဖြစ်သွားတယ်ခမားကမြမြတော့လေမြမြထက်တော့ချင်လေပါပဲခမားကတစ်ခွက်တည်းနဲ့အတော်မတတ်နိုင်ရင်သုံးခွက်မှာပူတော်မရက်နိုင်တော့ပါဘူးဆွဲလမ်းမှုကအမြောက်သဘောတရားဖြစ်နေလိုပါပဲခမားဘက်မှာရောက်နေတယ်ဆိုတာနဲ့ဘေကိုရောက်ချင်နေတယ်ဆိုတော့ကွာဟမှုကိုတတိထားကြည့်ပါအဲ့ဒီကွာဟမှုကဘလောက်ကျဲလဲရိုးရိုးလေးတွေးကြည့်ပြီးတော့မှကွာနေတဲ့အကွာအဝေးရဲ့အဆုံးထိဖြတ်တန်းသွားပါစအုပ်တအုပ်ကိုဘလို့အဆုံးသက်မှလဲဆိုတာမစင်စားဘဲဖတ်တာဖတ်နေပါစကလုံးတိုင်းစာချောင်းတိုင်းစာပိုက်တိုင်းကိုလိုင်းမျောစီးပါကြည့်ရင်ဇက်သိန်းကိုရောက်ဖို့ဆန္ဒမစောပါနဲ့မဟုတ်ရင်ဘရောမှာအဆုံးသက်ဖို့ဆန္ဒမရှိတော့လို့ပါလောကမှာလူတစ်ဖက်သားကိုကျင်နာမေတ္တာထားတာလောက်ပဲစေဝါမှာခမားကိုအနှက်ရှိုင်းဆုံးအထိပိုကောင်းလာအောင်မလုပ်ပေးနိုင်ပါဘူးစာပေလောကရဲ့အကျော်ကြားဆုံးဟမ်လက်ရဲ့ဘလူစကားတစ်ခုပြောခဲ့လေနားထောင်ကြည့်ပါကောင်းနေဆိုတယ်ဆိုတာဘာအရာမှမရှိပါဘူးအတွေးတွေကပဲဖြစ်လာစေတာပါတဲ့တယောက်သောသူကခမားကိုချစ်တယ်ပြောလာရင်ချစ်ခွင့်ပြုလိုက်ပါသူ့အချစ်ကိုယုံကြည်ပေးလိုက်ပါမရည်ရွယ်ဘူးလို့ခံစားမိရင်တော့သူတို့အတွက်ရှင်သန်လိုက်ပါလောကကြီးတစ်ခုလုံးကခမားကိုနားလည်ပေးဖို့မလိုပါဘူးအဆင်ပြေမှာပါတချို့သောသူတွေကလွဲတချို့တွေကသူတို့မကြုံဘူးတာတွေကိုတကယ်တမ်းနားလည်မှုမပေးနိုင်ကြဘူးအမြင်ကျဲပါဗျာကျူးစပန်ရဲ့အဆုံးအစမဲ့ရှင်သန်ခြင်းထဲမှာရေးထားသလိုပေါ့ပင်လယ်တစ်ခုနဲ့တူတဲ့ချစ်ချင်းတရားနဲ့ခံစားချက်ရှိတဲ့ကဘာကြီးရှိတယ်တဲ့ကျွန်တော်တို့ကိုယ်တိုင်အဲ့ဒီထဲကိုခုံဝင်နိုင်ရင်အဆုံးအစမရှိရှင်သန်နိုင်တဲ့နေရာကလေးတစ်ခုရှာတွေ့နိုင်တယ်တဲ့မနက်3နာရီကစ조사ဖို့အချိန်ကောင်းမဟုတ်သလိုခမားဘဝကိုဖြည့်ရှင်းပေးနိုင်မှာလည်းမဟုတ်ပါဘူးခမားအကြောင်းမှာကြောင်တောင်တောင်နိုင်တာဘာမှမရှိဘူးဆိုတာအမြဲသိထားပါ။ဘာလို့လဲဆိုတော့ခမားဟာလူသားတယောက်ပဲလေ။သာမန်တဒဝါတစ်မျိုးပဲဖို့ခမားလို့သမျှတွေခန်းစားချက်တွေကတမဲ့ရိုးကြပဲဖြစ်တယ်။ခမားဟာဒီကဘာမှာနေထိုင်နေပြီးဒီကဘာဟာခမားစီမှာတည်ရှိနေပါတယ်။အရာရာတိုင်းကဆက်ဆက်နေပါတယ်။အနှိမ့်အကျဆုံးမှာဖြစ်ဖြစ်အမြင့်ဆုံးနေရာမှာဖြစ်ဖြစ်ပျော်ရွှင်နေရသည်ဖြစ်စေမျောလင့်ချမ်းမြေ့နေသည်ဖြစ်စေတည်ငြိမ်နေသည်ဖြစ်စေစိတ်ဆိုးနေသည်ဖြစ်စေအရေးကြီးတာတစ်ခုကခမားသည်ခမားအဖြစ်ဖြစ်တည်နေတယ်အကောင်းအဆိုးအနိုင်အရှုံးအောင်မြင်တာကြာရှုံးတာအတက်အကျတွေကိုလက်ခံယုံကြည်မနေပါနဲ့စိတ်အားငယ်မိတဲ့အချိန်အတွက်ပူမနေပါနဲ့နောက်ပိုင်းပြန်ရမယ့်အချိန်ကတန်ဖိုးနှစားဖြစ်သွားပါတယ်ခမားကိုခမားအသွင်ပြောင်းမှာစိတ်ပိုင်းဆိုင်ရာအတွက်ဖန်လုံအိမ်တစ်ခုတည်ဆောက်ပြီးလ ీల ာသုံးသက်ကြည့်ပါစာရေးဆရာဆရာမတွေရေးတာတွေဖတ်ကြည့်ပါခမားဖတ်ချင်တာဘာပဲဖြစ်ဖြစ်ဖတ်ပါစာဖတ်နေဖို့ပါပဲစာအုပ်တွေမှာဖြစ်နိုင်မဲ့အခွင့်အလမ်းတွေနေ့စဉ်ဘဝတွေကထွက်ပေါက်တွေပါရှိနေလို့တုံ့ညဖြစ်နေတဲ့ခမားကိုအမြင်တွေပွင့်စေပါတယ်အခြေအမြင့်မရှိတဲ့ခမားရဲ့စိတ်အာရုံအတွက်စာအုပ်တအုပ်စီကအိမ်တအိမ်ဖြစ်နိုင်ပါတယ်။နေသားတဲ့နေ့တနေ့ဆိုရင်ခမားအပြင်ဘက်ထွက်နိုင်တာပေါ့
အပြင်ထွက်ပါ။ကမ္ဘာပေါ်မှာရှင်သန်နေရတဲ့ဘဝတစ်ခုရဲ့အဓိကသောချက်ကပြောင်းလဲနေခြင်းဆိုတာသိထားပါ။ကားတွေဟောင်းလာမယ်။ဆောင်ရွက်တွေဝါရင့်လာမယ်။ဤပညာဆိုတာလဲကာလရှိပါတယ်။ပူတုံလုံးကနေလက်ပြာတွေဖြစ်လာကြမယ်။ညအချိန်ကနေနေ့အချိန်တွေရောက်လာမယ်။နောက်ဆုံးစိတ်ကြယောဂါဆိုတာတော့ပြန်ပြီးအဖက်ဆဲနိုင်ပါသေးတယ်။စိတ်အပန်းဖြေဖို့အချိန်မရှိဘူးလို့ခင်ဗျားခံစားလာရတဲ့အခိုက်အတန့်ကအနားယူခြင်းအများဆုံးလိုအပ်နေတယ်လို့သိနေရပါမယ်။အတင်းထားပါ။တတိရှိရှိတတိရှူဆိုင်ပြီးဆက်သွားပါ။နောက်ဆိုခင်ဗျားကိုခင်ဗျားကျေးဇူးတင်မိလာပါလိမ့်မယ်။